တရင်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာဗီဒီယိုလေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ဂျီဇက်ဖွဲ့သားများမှာချစ်တော်တရင်ပရိသတ်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့မင်းလာရင်ဘကိုးရှိုးမှအတွဲမှမိသွေးများခိုးထုတ်လာတဲ့ပြူစောဒီများမောင်းနေလာသောဖော်ကားကိုပြက်ကတ်တိုက်ခိုက်မှုနှစ်ဦးသေဆုံးကြောင်းနဲ့မြားရီနီရှိစစ်ကောင်စီရဲ့လက်ခတ်တောင်တာဝါတိုင်းစခန်းနဲ့ဘိုးတထောင်စခန်းကုန်းနှစ်ခုစလုံးသိမ့်ပိုက်ခံရကနက်ခတ်တောင်တိုက်ပွဲတွင်စစ်ကောင်စီဘိုးမှူးတဦးသေဆုံးပြီးစစ်ကြောင်းပိတ်ဆို့ထားခံရကမြားရီကို95ရာခိုင်နှုန်းထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းသတင်းရဲစင်ကာပူရှိဘန်တုံးကိုတွင်နိုင်ငံတော်အရန်ငွေ4ဘီလီယံကျော်ပိတ်မိနေပြီးထုံငွေများစစ်ကောင်စီထုတ်ယူသုံးစွဲမရရန်ဂျားကာလာဘိုးဘန်နဲ့အကြံပေးရှောင်တာနယ်တို့ပူးပေါင်းဆောင်ရွက်နေတဲ့သတင်းများနဲ့တူမပန်ဆယ်လိုရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းအနေဖြင့်ပဲခူးတိုင်းမင်းလာမြို့နယ်တွင်ပဲခူးချိုးမှအတွင်းမှမီးသွေးများခိုးထုတ်လာသည့်ပြူစောဒီများမောင်းနေလာတဲ့ဖောကားကိုပြစ်ခတ်တိုက်ခိုက်ရာနှစ်ဦးသေဆုံးခဲ့ကြောင်းတာယာဝရီခိုင် PDF မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုထားပါသည်ဇူလိုင်လ16ရက်နေ့ညနေ 9:20 တွင်မင်းလာမြို့နယ်စိန်ကန်းလန့်မြို့ချောင်းရိုးမဖြတ်ကျော်လန်းခါချင်းတောင်အနီးတွင်စစ်တပ်နှင့်ပူးပေါင်းပြီးရိုးမအတွင်းမှမီးသွေးများခိုးထုတ်လာသည့်ဖောကားတစ်စီးကိုတာယာရီခိုင်တရင်3800နှင့်တက်ခွဲငါးကပြစ်ခတ်တိုက်ခိုက်ခဲ့ပြီးပြူစောဒီနှစ်ဦးသေဆုံးကကားကိုမီးရှို့ရှင်းလင်းခဲ့ကြောင်းသိရပါသည်သေဆုံးသွားသောပြူစောဒီနှစ်ဦးမှာရှင်မွေးနှင့်ကောင်းဆန်တို့ဖြစ်ကြပြီး၎င်းတို့နှစ်ဦးဟာခလာရတက်မှတက်ကြကြီးခင်မောင်ကြီးရဲ့လက်ရင်းတစ်ပယ်များဖြစ်ကြောင်းအဆိုပါသေဆုံးသွားတဲ့ပြူစောဒီနှစ်ဦးဟာအကြမ်းဖက်စစ်သားများရိုးမပေါ်သွာလာနိုင်ရေးအတွက်ကားဖြင့်ကြိုပို့လှုံ့ဆော်ပေးနေပြီးရိုးမအတွင်းမှ PDF စကန်နေရာရှာဖွေရာတွင်အာချိုးမန်တက်လိုက်ပါပြသသူများဖြစ်သည့်အတွက်စစ်တပ်တောက်တိုင်ဖြင့်တတ်မှတ်ရှင်းလင်းခဲ့ခြင်းဖြစ်ကြောင်းသိရပါသည်။တာယာဝရီခိုင်တရင်3200တက်ခွဲငါးဟာပြည်သူကိုကာကွယ်ရန်နှင့်စိတ်အုပ်စုကိုအမြင့်ဖြတ်တိုက်ခိုက်ရန်သာမကဘကိုးရိုးမကိုထိမ့်သိမ်းစောင့်ရှောက်ရန်တာဝန်ရှိသည့်အတွက်ကနဦးသတိပေးချက်ထုတ်ပြန်ပြီးမှသာယခုစစ်စင်ရေးကိုစောင့်ရွက်ခဲ့ခြင်းဖြစ်ကြောင်းတာယာဝရီခိုင် PDF မှတာဝန်ရှိသူတို့ကပြောဆိုပါသည်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအရကင်းပြင်းနယ်မြားရီမြို့နီးတဝိုက်တွင်တော်လန်ရေးပူပေါင်းတပ်ဖွဲ့များနှင့်စစ်ကောင်စီတပ်ဖွဲ့များကြားတိုက်ပွဲများနေ့စဉ်ပြင်းထန်လျက်ရှိရာယနေ့ဇူလိုင်လ20ရက်နေ့ညနေ 9:40 ချိန်မြားရီမြို့နီးရှိလက်ခတ်တောင်တာဝါတိုင်းစခန်းနှင့်ဘိုးတထောင်စခန်းကုန်းနှစ်ခုစလုံးကိုကင်းပြင်းနယ်တော်လန်ရေးတပ်ဖွဲ့များကသိမ်းပိုက်လိုက်ပြီးဖြစ်ကြောင်းစစ်ကောင်စီတပ်ဖွဲ့ဘက်မှတေဆုံထိခိုက်ဒဏ်ရာရရှိသူအလုံးအများပြကြောင်းတပ်တွင်းသတင်းရင်းမြစ်ထံကသိရှိရပါသည်စစ်ကောင်စီတပ်ဖွဲ့ဝင်များကြီးကုံရန်ကုန်ဖြစ်ကရာသီဥတုအချိန်ရဝေဟင်မလေချောင်းပစ်ကူမပေးနိုင်ခဲ့ကြောင်းလဲထပ်မံသိရှိရပါတယ်ဆက်လက်ပြီးမြားရီမြို့တောင်ပတ်မှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီစစ်ကြောင်းနှစ်ကြောင်းပိတ်ဆို့ခံထားရတဲ့အတွက်ထွက်ပေါက်ရရှိရေးလက်နက်ကြီးပစ်ကူပေးပစ်ခတ်နေတယ်လို့ဂေါ်ပရာစစ်ကြောင်းတာဝန်ရှိသူကပြောပါတယ်ဇူလိုင်လ16ရက်နေ့မနက်9နာရီလောက်ကကရင်မျိုးသားစီယုံ KNU တမဟာ6နယ်မြေဖြစ်တဲ့မြားရီမြို့တောင်ပတ်လက်ခတ်တောင်အနီးကိုစစ်ကူရောက်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့နေရာသုံးခုမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွင်လန်ဒန်နဲ့အတူခလာယာရှစ်ကယာယီဗိုလ်မှူးတယောက်သေဆုံးပြီးဒဏ်ရာရရှိသူအများပြားရှိခဲ့တဲ့ပြင်လက်ခတ်တောင်ပေါ်မှာစစ်ကောင်စီရဲ့အင်အား60လောက်ရှိတဲ့စစ်ကြောင်းနှစ်ကြောင်းဟာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ဂေါ်ပရာပူးပေါင်းစစ်ကြောင်းတွေရဲ့ပိတ်ဆို့ခံထားရတာလည်းဖြစ်ပါတယ်။အဲ့ဒီစစ်ကြောင်းဟာ10ရက်ကြာပိတ်ဆို့ခံထားရတဲ့အတွက်ထွက်ပေါက်ရရှိရေးစစ်ကောင်စီကနေတိုင်းနေညလက်နက်ကြီးပစ်ကူပေးပစ်ခတ်နေပြီးဂေါ်ပရာစစ်ကြောင်းအနေနဲ့ဆလဘီခူးကန်တော်လန်စစ်ကနေမျိုးသိန်းတိုက်ပွဲဆင်နွှဲနိုင်ဖို့မြားရီမျိုးခန်းစစ်စီ95ရာဂိုင်နှုံးကိုသိမ်းယူနိုင်ခဲ့ပြီလို့ဂေါ်ဘရာစစ်ကြောင်းစစ်စင်ရေးမှူးဗိုတာဘောကပြောပါတယ်။ဒါအပြင်ဇူလိုင်14ရက်နေ့မနက်8နာရီလောက်ကလည်းတမဟာ6နယ်မြေဖြစ်တဲ့ကြာအင်းစိတ်ကြီးမျိုးနဲ့ပူလိန်ခလေသွားကားလမ်းပေါ်ကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့နယ်မြေလုံခြုံရေးရယူထားတဲ့တပ်တွေနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွင်းကိုဝင်ရောက်လာတဲ့ခရီးသွားရဲသားပြည်သူတွေလိုက်ပါလာတဲ့မော်တော်ယာဉ်ကိုစစ်ကောင်စီကပြစ်ခတ်ပြီးရင်းပေါ်ပါလာတဲ့ပြည်သူနှစ်ယောက်ကိုပြစ်တက်ခဲ့တဲ့ပြင်လူသား20နီးပါးကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားပြီးအဲ့ဒီထဲကပူလိန်ကျေးွာဒေသခံ၄ဦးဟာဇူလိုင်လ20ရက်မနက်9နာရီလောက်ကထွက်ပြေးလွတ်မြောက်လာခဲ့တယ်လို့တော်လန်ရေးတပ်ပေါင်းစုတာဝန်ရှိသူတို့ကပြောပါတယ်ဇူလိုင်12ရက်နေ့ကတမဟာ6နယ်မြေဖြစ်တဲ့ကြာအင်းစိတ်ကြီးမြို့ပူလိန်ခလေကျေးွာနီးတိုက်ပွဲပြင်းထန်ခဲ့ရာစစ်ကောင်စီကနှစ်ဖက်တိုက်ပွဲတွင်လက်နက်ကြီးများဖြင့်လေချောင်းကပါဘုံကျဲတိုက်ခိုက်တဲ့အတွက်ထောင်နဲ့ချီတဲ့ဒေသခံတွေထွက်ပြေးတင်းရှောင်ခဲ့ရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအရစင်ကာပူရှိဘန်တုံးကိုတွင်မြန်မာနိုင်ငံတော်ပိုင်ရန်ငွေဒေါ်လာ 4.1 ဘီလီယံပိတ်မိနေပြီး
ဟုတ်ကဲ့ပါခင်ဗျာ
အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များကိုကျေးဇူးထူးပဲတင်ရှိပါရစေ။နောက်ထပ်ပြည်ရင်းပြပါသတင်းတော်လန်ရေးဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။